တမီးရဲ့အမူအကျင်းကတော့အဓိကသူကဟိုဟိုမိဘကိုသူဂယူးဆိုင်တယ်နော်တခါလေကြာရင်ကိုရီးယားဟိုဆွေးနွေးတာပေါ့နော်အယူဆတူတာတွေရှိတယ်အဲ့လိုမတူတာတွေရှိတယ်ပေါ့နော်အဲ့ကကြာလို့ရှိရင်တမီးကပါပြောလဲဆိုတော့ပပါမမေတူတူပြောတူတူပြောဆိုအဲ့လိုဘေးကနေပြောတော့တမီးကိုဖြစ်စေချင်တာကတော့အဲ့လိုတခြားလောကတစ်ခုမှာပညာရှင်တယောက်ပေါ့နော်အလူပညာရှင်လူပညာရှင်ကလည်းတန်ဖိုးရှိရပါလေဒါပေမဲ့တခြားပညာရှင်တစ်ခုသူစိတ်ဝင်စားမယ်ဆိုရင်တော့အဲလေကောင်းတာပေါ့နော်ဒါပေမဲ့လည်းဟိုကျွန်တော်တို့ပါပြီးတော့အနုပညာကိုဟိုချစ်တယ်ဆိုရင်တော့လေဒါကိုကဟိုအနောက်ကနေပတ်ပို့ပြီးအောင်တမီးလေးကဒါရက်တရာတွေရပါတော့ရက်တရာတစ်နှစ်ပြည့်နှစ်နှစ်ပြည့်အဲတစ်ခုသုံးနှစ်ပြည့်ပေါ့အဲ့လိုမျိုးလေးဆိုတမီးလေးကိုဘာလေးလူပေးရမလဲဆိုတာအများနဲ့စဉ်းစားပြီးနေရပါတော့เนาะဒါဒီသုံးနှစ်ပြည့်လေးမှာကျတော့ဟိုပေါ့ဘယ်လိုပြောမလဲဆိုတော့မမတို့ဒီမက္ခဏ်ငွေစီမှာလေရေသေးလေးအရင်လှူပေးလိုက်တယ်အဲပြီးတော့ခါကြတော့ကုသကောင်းမှုလေးဖြစ်အောင်လို့ဆိုပြီးတော့ဒီနေ့ကျတော့အဖရဲ့ထွက်ပွဲနေ့ဆိုပြီးတော့16ရက်နေ့ပြတိုက်ဆိုင်တာနဲ့ဆိုတော့ဘုဒ္ဓဆောင်ဖရာမှာပဲပေါ့နော်စတုတိတာလေးလာကျွေးပြတာပါဟုတ်ကဲ့ပါကိုလည်းကျွေးပြပါအောင်ဒါဆိုသူတို့ကိုလည်းအလှလေးလုပ်ရအောင်အဲတမီးလေးကအခုဒီနေ့၃နှစ်ပြည့်ပါပြီပေါ့နော်ဒီနေ့တစ်ခေါက်အမြင်နဲ့အလှလုပ်တယ်အခုဒီ၃နှစ်ပြည့်မှာကျတော့တမီးအလှလုပ်ဖို့ဒီမှာဒီဘုဒ္ဓဆောင်ဖရာမှာအကြောင်းဖန်လာတာပေါ့နော်အဲ့နဲ့လှုပ်ဖြစ်သွားတော့ဟုတ်ပါပေါ့မုံဟင်းကားပေါ့အချိန်15ပါပီတိဖြစ်တာပေါ့ညီမလေးရဲ့ဟိုပြီးတော့ကိုနေတော်မှာပြောဖြစ်သေးရဲ့အမတို့အကိုတို့ဟိုလူကြီးနှစ်ယောက်ဆိုလို့ရှိရင်တစ်ခုခုလုပ်မယ်ဆိုရင်နည်းနည်းလေးဟိုနှောက်ရက်လေးခက်ခဲလေးညာရှိရေပေါ့နော်ဒါပေမဲ့တမီးလေးအတွက်ဆိုလို့ရှိရင်တမီးလေးကဘာလေးလုပ်မယ်လုပ်မယ်ဆိုပေါ့နော်အဆင်ပြေသွားတယ်ပေါ့နော်အာတမီးလေးကပြီးတော့ရက်တရာတွေကနေပြီးတော့ကုသကောင်းမှုလေးတွေဆက်လာတာဆိုတော့လေအဲတမီးလေးရဲ့မွေးနေ့မှာမိဘတွေအနေနဲ့လှုပ်ပေးနိုင်တဲ့အရာလေးတွေကတစ်ခုပေါ့အဲတမီးလေးအတွက်ကုသိုလ်လေးပေါ့ကုသိုလ်လေးပါဟုတ်တမီးလေးအခုဒီ၃နှစ်ပြည့်မွေးနေ့ရတယ်ပြီးတော့ဒီနောက်အချိန်တွေများသွားဒီအများအမ်းဟိုစိတ်ချမ်းသာခြင်းများသွားနေပိုင်းဆိုင်ပါလေအဖေမိတက်ပို့ပြီးတာတဲ့တော်တဲ့တမီးလေးဖြစ်ပါလေမာရောတမီးလေးကိုပေါ့နော်ဟိုတမီးလေးမွေးကိုဝင်ဆဆောင်ကလေးရပေါ့နော်ယောဂါတွေရောဘာရောဆိုတော့ဟိုတမီးလေးရဲ့ဒီခေါ်ပါတက်လျှောက်ဖြတ်တန်းနဲ့ချောင်းမှာဘီဘီရလေးကိုဝေးကွာစေချင်တယ်ပေါ့နော်အာမိဘတယောက်အနေနဲ့တော့အကောင်းဆုံးလေးရောပံ့ပိုးပေးမယ်အဲပြီးတော့ဒါမဲ့တမီးလေးဘယ်လိုပြောမလဲကျမ်းမာချမ်းသာဖို့အရေးကြီးရပေါ့နော်အဲ့ရလေးကိုဥသာသိပြီးတော့ဟိုလုပ်ပေးမယ်ပေါ့ကျွန်တော်ကဟိုအိမ်မှာနေရတဲ့အချိန်ကနည်းတယ်ပေါ့နော်ကျွန်တော်ကရှူတင်သွားနေအများရတယ်ပေါ့ဟိုပြန်လာတဲ့အချိန်ဆိုတမီးရတကာလေးကြလို့ရှင်ဟိုသူ့မျက်လုံးလေးကဟိုသူဖေဖေနဲ့အကြာကြီးဟိုခေါ်ခွဲရတယ်ပေါ့နော်တခါတလေကျွန်တော်ကညဘက်ရှူတင်အရန်မိုးချုပ်လို့ရှင်အဲမိုးချုပ်ကြီးမှာပြန်တမီးရအိတ်နေပြီကျွန်တော်မနေ့ကအစောကြီးထွက်သွားရင်လည်းတမီးရအိတ်တုံးတော့တခါလေးဟိုကိုကတော့ပြန်လာဒါပေမဲ့နှစ်ရက်သုံးရက်လောက်မတွေ့ရသလိုဖြစ်သွားတော့တမီးရအိတ်ကြလို့ရှင်တော့ဝမ်းနေတာပေါ့နော်ပြီးတော့ဟိုဟိုသူ့မျက်လုံးလေးတွေအဲလိုတခါလေးသူမပြောပါနဲ့ကိုကဟိုဖခင်ဆိုတော့တည်တာပေါ့နော်အဲအဲလိုဝမ်းနေပြီးပြေးဖတ်တာပေါ့ဆိုတော့အဲလိုစိတ်ထဲမှာခံစားရတယ်ပေါ့နော်ကျွန်တော်ကဟိုအိတ်ကြရဲ့ second time ကိုရှော့ရတာပေါ့နော်ကျွန်တော်များသောအားဖြင့်ကျွန်တော်ဖုန်းကကျွန်တော်တခါလေကျွန်တော်စကားတွေပါကျွန်တော်ရုပ်ရှင်ကျွန်တော်တအားကြိုက်တယ်ဆိုတော့ရုပ်ရှင်ကြည့်လို့ချင်းအရင်ကိုကြည့်နေတဲ့ရုပ်ရှင်လေးတွေဟိုမကြည့်တော့ဘူးပေါ့နော်တမီးတော့အချိန်ပေးရတော့တမီးရဲ့အမှုအကျင်းကတော့အဓိကသူကဟိုကမိဘကိုသူဂယူးဆိုင်တယ်ပေါ့နော်မိဘကသူကလေးလေးပဲရှိသေးတယ်သူလူမျိုးဟိုမိဘတွေအဲ့လိုနှစ်ယောက်စကားပြောပြီးဆိုတော့တခါလေကျရင်ကိုတွေကဟိုဆွေးနွေးတာပေါ့နော်ဆွေးနွေးတဲ့အကြောင်းအရာတွေကတခါတလေဟိုအယူဆတူတာတွေရှိတယ်အဲ့လိုမတူတာတွေရှိရပေါ့နော်အဲ့ကကြာလို့ရှင်တမီးကဘာပြောလဲဆိုတော့ပပါမမေတူတူပြောတူတူပြောဆိုအဲ့လိုဘေးကနေပြောတော့နော်အဲ့ဒါလေးကသူကအဲ့အမှုရလေးကအရန်ချစ်ဖို့ကောင်းတယ်အဲတမီးလေးကိုတော့နော်ဟိုပေါ့သူဖြစ်စီခြင်းနဲ့ဆန္ဒကိုပဲဦးစားပေးပါပါဟိုကိုဆန္ဒအနေနဲ့ဆိုရင်တော့ကိုကအနုပညာလုံးဝဖြစ်တဲ့အတွက်ကြောင့်တော့အဲတမီးကိုဖြစ်စီခြင်းတော့အဲ့လိုတခြားလောကတစ်ခုမှာပညာရှင်တယောက်ပေါ့နော်အနုပညာရှင်လူပညာရှင်ကလည်းတန်ဖိုးရှိရပါလေဒါပေမဲ့တခြားပညာရှင်တခုသူစိတ်ဝင်စားမယ်ဆိုရင်တော့အဲလေကောင်းတာပေါ့နော်ဒါပေမဲ့လည်းဟိုကျွန်တော်တို့ပါပြီးတော့အနုပညာကိုဟိုချစ်တယ်ဆိုရင်တော့လေဒါကိုကဟိုအနောက်ကနေပံ့ပိုးပေးအောင်ပါပေးလို့မလားဆိုတော့ခုနပြောသလိုပေါ့နော်သူဖေကတော့သူကအနုပညာရှင်ဆိုတာဟိုဝေဖန်ခံရတယ်ဟိုပြောရလေးခံရတယ်တိရစ္ဆာန်လို့ရှိရင်လည်းတိရစ္ဆာန်ကမုန်းင်းစရာကောင်းတဲ့ခန်းဆိုလည်းမုန်းခံရတယ်ဟိုချစ်စရာလည်းချစ်ခံရတယ်ပေါ့ချစ်လွယ်မုန်းလွယ်ခံရတယ်ပေါ့အဲ့ဒီဒဏ်လေးကိုတမီးလေးအနေနဲ့ဆိုတော့မိန်းကလေးဆိုတော့လေခန္ဓာရည်ရှိပါမလားပေါ့နော်နောက်ပြီးတော့တစ်နှစ်နဲ့တစ်နှစ်နဲ့ကပြောင်းလဲလာတာကို့ဒီနှစ်မှာချစ်ကြရမယ်နောက်နှစ်ကျလည်းချစ်ချင်မှဆိုတာနောက်နှစ်ကျလည်းကို့ပြန်ချစ်အဲ့လိုမျိုးဆိုတော့အဲ့ဒီဟိုပြောင်းလဲမှုလေးမျိုးသူဖေကတော့မခံစေချင်ဘူးပေါ့နော်မခံစားစေချင်တော့သူကတော့အဲ့လိုမျိုးဆရာဝန်မဖြစ်ဖြစ်ဘာဖြစ်ဖြစ်ပေါ့ဒီပြအတက်ပညာပေါ့တက်ပညာလေးတွေပညာရေးပိုင်းဆိုင်ရာလေးတွေပို့ပြီးအားတက်စေချင်တယ်ဒါပေမဲ့တမီးလေးကလေဟိုဒက်ဘုံစတူဒီယိုလေးတွေတွားလို့ရိုက်ပြီဆိုရင်သူ့ဖေသူကအပြစ်
မူကအဲ့လိုမျိုးနှကန်းဆူဆိုလဲဆူလိုက်တာအဲ့လိုမျိုးဟိုပြီးတော့ကင်မရာကင်မရာတော့ပြန်ယူကြည့်တာပေါ့ငါယူကြည့်တာယူကြည့်တာအဲ့လိုမျိုးပြန်ပြအောင်ပြန်ပြအောင်တူတက်ပေါ့အဲ့လိုမျိုးသူလှနေလားပေါ့နော်အဲ့လိုမျိုးတွေကဆာလောက်တက်နေဆိုတော့အဖေသွေးတော့ပါကောင်းတော့ပါဟောပေါ့လေနော်အဲ့ဘာလဲဖြစ်ဖြစ်ပါသမီးလေးကြောင်မယ်ဆိုရင်တော့လောက်ပေးမှာပေါ့နှကန်းကိုဆာမှာလေးနေနေတာအချက်ချက်ဆိုဒီရေချာလေးစားအစားဟုတ်ကတိတည်ရဲ့အာပြီးတော့ပြောရင်ပြောဖြစ်တဲ့ပြောရတဲ့အတိုင်းရအောင်လုပ်တယ်လုပ်ပြီးတော့စန့်ခိုင်းတယ်စိတ်သက်တော်တော်စန့်ခိုင်းတယ်စန့်ခိုင်းတယ်အမဟိုဗောတမီးလေးကိုမှတ်တရပြန်ပြောရမယ်ဆိုလို့ရှိရင်ကိုဗစ်ကလာအာ9လရှိပြီမွေးတော့မှာ9လဆိုလို့9လဆိုမွေးတော့မှာဆိုစိတ်ုံမြာမလာခိုင်းတော့ဆိုကိုဗစ်ပိုးပြီးဖြစ်မှာဆိုလို့ဗောနော်အဲ့ချိန်မှာဆိုကိုနဲ့သူနဲ့ဟိုတရားပြန်လာဆောက်ရှောက်ကြရတယ်နော်ဆောက်ရှောက်ကြရတယ်ပြီးတော့ကျင်နာရယ်ပေါ့ကျင်နာသေးတယ်ပြီးတော့စိတ်သက်ကြအောင်မလုပ်ဘူးဘယ်တော့မှဒါခဏပဲဆိုပြီးဟာရင်ပေါ့နော်အားသေးတယ်ပေါ့နော်လူကလေဟိုပစ္စည်းဥစ္စာတွေဟိုဝိုင်းဖြစ်မှာစိတ်အားကြွားဝိုင်းဘာမှမလုံးနိုင်ဘူးစိတ်ကခွန်အားအရေးကြီးဆုံးပဲတကယ်တမ်းကျတော့လေအဲစိတ်ခွန်အားသိနိုင်တဲ့ဟာမှအကုန်လုံးစိတ်ကဆောင်မှအကုန်လုံးစင်ပြေတာပေါ့နော်အဲ့တော့ယောက်ျားကောင်းပြီးတာရယ်ပြီးမိမကိုလည်းစိတ်ပူရမယ်ယာရယ်ဘာမှမလုပ်ဘူးနောက်တစ်ခုကကျတော့အရက်သေးစားပေါ့နော်အဲ့ဒါတွေကလည်းသူကင်းရှင်းနေဆိုတော့ဟိုအဖက်ဖက်ကကိုကစိတ်ပူရမလို့ဖြစ်နေရပေါ့နော်အဲ့တော့ဘယ်လိုပြောမလဲကံကောင်းနေပေါ့မာတော်တော်ဟုတ်ပါဘူးလေးစားပါဆိုတော့ပတ်စံအပူထောင်းတာဟုတ်တယ်ဟုတ်တယ်တခြားဘူးအဲ့ဒီကနေ့အဲ့လိုမျိုးနော်တငယ်ချင်းလေးနဲ့သွားပါကိုတိုင်းကပြောတယ်ဒါကျွန်တော်မျိုးလေး join မှာပေါ့နော်လောက်ပါဆိုအင်းမိမဟုတ်ပြီဟိုဟိုဟိုဇလန်းလေးရိုက်ပြီးလို့ရှိရင်တော့သွားမယ်ပေါ့ဟိုသူအမြဲတမ်းအကြောင်းရှိအကြောင်းမရှာပြောတော့အဲ့လိုမထွက်တတ်ဘူးအာဇလန်းနေလေးရပြည့်ရချင်းလေးတို့ဒီလိုမျိုးလေးတို့များရဲ့ပါတီပွဲလေးတွေဒီမျိုးလေးတွေပေါ့နော်ဟိုမိတ်ဆွေစားပွဲလေးတွေပါလို့ဆိုလို့ရှိရင်တော့သွားတယ်အဲသွားလို့ရှိရင်လည်းအေးကွက်လေးကြိုက်ပြောဟုတ်တယ်ဟုတ်တယ်ကျွန်တော်ကိုယ်တိုင်လည်းမကြိုက်တော့ပါနော်ကြိုက်တယ်ဟိုဟိုတစ်ခါတည်းအဲတစ်ခါတည်းအဲ့လိုမျိုးတငယ်ချင်းတွေအတင်းတိုက်ရင်တော့လည်းဝိုင်းလောက်တော့တော်တော်ကျိတ်မိပြီးတောက်လာကြအောင်ဟုတ်ကဲ့တောက်လာအောင်မောက်ကြအောင်အဲကြောက်ရွံ့ရိုးသမီးနဲ့အင်းတော်ကြတာ၈နှစ်တည်တော်မယ်ပေါ့နော်အဲ၈နှစ်မတိုင်ခင်တည်းကလည်းဟိုမကြိုက်ဘူးအဲ့လိုမျိုးကြိုက်တာပေါ့မကြိုက်တာပေါ့ဟိုကျွန်တော်အဖေကလည်းတော့မကြိုက်ဘူးပေါ့မကြိုက်ဘူးဆိုတော့အဲ့မို့ကျွန်တော်လည်းမကြိုက်ဘူးပေါ့နော်ကျွန်တော်ကိုယ်တိုင်ကလည်းအဲ့လိုတစ်ခါရောက်လဲညိုညိုလိုက်တော့ဟိုမှာဆိုရင်တော့ဒီလိုတော့တော့ဒါအချင်းကလေးပေါ့အာမိမိရှိပြီဆိုတော့ဘယ်လိုရှိဦးမလားအဲဆက်ဆက်ကျင်တော့တမီးလေးကတယောက်တည်းနှစ်ယောက်လောက်တော့စဉ်းစားပေမဲ့ခု၃နှစ်ဖြစ်သွားတဲ့အချိန်မှာဟိုကိုယ်တိုင်ကတော့စိတ်ရှိတယ်မိပါတယ်မှာတော့ပါတယ်ဒါပေမဲ့ဟိုနောက်တစ်ယောက်ဆိုတဲ့ဟာမှာရက်သားလေးကပြန်ဆရမယ်အရာကိုခံနိုင်မလားဘောနော်ခံနိုင်မလားဒါပေမဲ့ဖခင်စိတ်ပူစိတ်ပူစိတ်ပူရဘောနော်ခလေးတယောက်ရောက်ဖို့ဆိုတာလည်းဟောဘောတာသမီးဆိုတာယတနာပါဒါပေမဲ့ကိုယ်စီလာဖို့ဆိုတာသူသူ့နေရာနဲ့သူအချိန်အခါတင်မှာအာရောက်လာတော့ဗောနော်တမီးရတော့ကလည်းတမီးကိုလည်းအဲ့တုန်းကမမျော်လင့်မင်းနဲ့ရလိုက်တော့ဗောနော်အဲ့အချိန်ကလည်းဒီကိုဗစ်ကာလကြီးဖြစ်နေတဲ့အချိန်ဆိုတော့ဒီကလေးနောက်တစ်ယောက်ဆိုတာကလည်းဘယ်အချိန်သားမှမတော့မသိဘူးဗောနော်အဲဒါမဲ့အဲကျွန်တော်တော့ဟိုဗောဖြစ်နေတဲ့အချိန်ဒီဘောကမူတည်ပြီးတော့ကျွန်တော်အကောင်းဆုံးနေတယ်ဗောနော်ဒီချိန်မှာတမီးလေးက၃နှစ်ရှိပြီနောက်တစ်တယောက်ဟိုရရင်လည်းရလာမယ်မရရင်လည်းမရလာဘူးပြောလို့တော့မရဘူးဗောအဲ့အချိန်ဒီဘောကမူတည်ပဲဟိုတင့်တော်ဆုံးနေမှာဗောဟုတ်ကဲ့အခုကျွန်တော်တို့မိသားစုဒီတမီးလေးရဲ့ဒီတုံးနေပြင်မွေးနေအလူလေးကိုဒီလိုလူရအောင်ကျွန်တော်တို့လည်းထပ်တူထမရဒီပြိတ္တတွေမိတ်ဆွေအားလုံးအဲ့ကုလို့ပြောပြောရရှိကြပါစေလို့အခုတဘာဝဘေးအန္တရာယ်ကြီးရတယ်ခင်းဝေးပြီးတော့အောင်မြင်တိုးတက်တဲ့ဘဝတွေအများကြီးပန်ဆိုင်ရပါစေ